BIBLE, that's the book for me. So, the chili, so get Iaba. No good at all, hatch, morrow a drap, pity. Oh, the Niapian is in ega. The margins are so much more at the dama. Yeji is re yaligo. Don't think in, can gay at the lobe. Yeji is re yaligo, nale gay. No good at all, hatch, morrow go a limpy, tomorrow go con a baby. Dinner tomorrow, a late happy dog, built in a pine arrow. No good at all, hatch, morrow go, yungi jingo, be by. အဲ့တော့ယုံကြည်ခြင်းလို့ပြောတဲ့အခါမှာကျမတို့ခရစ်ယာန်များကယုံကြည်ရင်ကဲတင်ခြင်းကိုရမယ်အဲ့တော့တာမန်အားဖြင့်ကြည့်မယ်ဆိုရင်လူတချို့ကဒါကိုလွယ်ကူတယ်လို့ထင်ကြတယ်တကယ်တမ်းကတော့ယုံနေဆိုတဲ့အရာကမလွယ်ကူပါဘူးယုံဖို့လဲမလွယ်တယ်လို့နှုတ်အားဖြင့်ယုံတယ်လို့ပြောဖို့ရန်အတွက်လွယ်တော်လဲစိတ်နှလုံးထဲကနေပါပြီးတော့မှယုံကြည်နိုင်ဖို့ဆိုတဲ့အရာကခက်ပါတယ် အဲ့တော့ယုံဖို့လဲမလွယ်တယ်လို့ယုံတဲ့အတိုင်းချင့်ချန်နေထိုင်ဖို့ရန်အတွက်လဲမလွယ်ကူပါဘူးတချို့တို့ဓမ္မပညာရှင်တပါးကဗာပြောလဲဆိုတဲ့အခါမှာအဲ့လိုယုံဖို့ဆိုတာမလွယ်တဲ့အတွက်ဒီယုံကြည်ခြင်းကိုပင်လေဖျားကပေးတာဖြစ်တယ်ဖျားကလူရဲ့အတ္တမှာပြင်ဆင်ပေးတယ်လို့သူကတော့ပေါ်ပြခဲ့ပါတယ်အဲ့တော့ကျမတို့ရိုးရိုးလေးတွေးကြည့်မယ်ဆိုလို့ရှိရင်လူလူချင်းပေါ့ကျမတို့ဘသူကိုယုံတယ
ဒီလိုလက္ခဏာရက်တွေရှိမှာအဲ့ဒီလူကိုကျမတို့ကယုံကြည်နိုင်မှာဖြစ်ပါတယ်အဲ့တော့ခုနကပြောသွားတဲ့အရာကျမတို့ကိုဒုက္ခမပေးဘူးကျမတို့ဘက်မှာယက်တီမယ်တည်ကြည်တယ်ပြောရင်ပြောတဲ့အတိုင်းလုပ်တယ်ဒီလက္ခဏာရက်တွေအားလုံးကဖျားသခင်မှာပြည့်စုံပါတယ်ဒီလိုပြည့်စုံတယ်ယုံကြည်နိုင်လောက်တဲ့သူဖြစ်တယ်ဆိုတဲ့အရာကိုကျမတို့ကဘာအားဖြင့်သိရတယ်လဲနောက်ကဘတ်တော်အားဖြင့်ပဲသိရပါတယ်
Nilan de Cugaro, no cup, the margins are way, Pippa. Did the margins are up here, Pia the King had to go to Pimpia. Unaga Bioga, the way Pia the King, I need new munich tomorrow go to go tea on Pimpia. Dodo, the margins are the Tika Jarre, Nilan de Coon in it. Tomorrow, do yard it, come up. No cup, do ha. Tomorrow, Payago, Yonji, nine boy and dread. Bumpo be the Sure, a yali go, teenage maru. To go on alone doing since in Boya, Dre, Pippari, Robertamas, old Chenny, eh? Did not look about Dogani, Biroma, Piatkin, the tomorrow, ye, Yonchi, Ago, Colo, Naidu, Pitang, Sure, a check laboma, since in Kua, Ujemare, Liza Chakum Yato, Salan, a pine gate to say, Liza Chakum Yato, Salan, a pine gate to say, Ye will yet need jalo. Naga, Piatkin, Pitty, who deep metallo. Lumioro ring are the bone winny. Ne jiboma, bone winny. Be still. Ye will yet need jalo. Tomorrow, de salalier, a tap bango, bian biroma, a boga, a bite, go, bian biroma, jime, so in bango, do you have the lace rekam? The moti are ye the ho ho me, you mui, no barley see. Line the boat, tart the pier down ya, don't look barley see. Young yin sank, low shamurine, bien and nere, jarre ma dinin soa. Pietan nine bo. A jow pissy, a ya. Be still, di yari tema, dinin soa, pietan pa. Pietan, I met a queen she nere, sure, a ya lego. Di no go but the margins are gone, biroma, pop ya. Lisa Tagum ya do silent, buying it, dema. ພະຍາທະຄິນດີງາລູຄົນລົງຍາພິເວຄົນອ້າກໍໄປເດມູອີເບຍောက်ດີກາລະອະທຸທະພິນກູມາລົງມູຈອງເທນຊາລຽຊີຕະມາຈັນສາເລກະຈ້າງຍາລີນະຄູອ້າພິນຈັມມາລູອະສິນຈິນຈິນມາເລປະທະມະຊົງຈ້າງຍາລີກະລໍຍໍບາຍແຈ້ງເມຜິດໄປຍໍບາລູປ્યો ໄລດາແນຕຸດີແພຍາແຍຊີມາສົງລິນພ້ຽມແມດໂຕຕຸຜິດແດລູພະຍາກະ
that shingle can yare to pite. The Jamal Saranga to go so san chine kama, Piat can see ma, a quaint down gay. A quaint down gay, I may Piat king, a quimp you gay, a dray, your body, the need jimma. Do ye? Miri, noire, tore, so show yare. The Niapia do ye osap, ye see, Yanduriga die loo, me long loo. Tatamiriga ain't pure doare at Rajamlu, the soul doare. Yom ye sank. But you, but yet, Pipiroma, but long down ma. Sick tea kai najin, cansayare, a pip ya lace, Rajamaru, dweety loo, yaba. Dodo nyale, tomorrow yoba would to map, yam, biroma, jire, kama, tomorrow pago, dwea the lace, ure, kama, yoba hare. The amuyari in a dweetong yabi melule, tara piapo, mamma, ma yimbu. Payago, a pimitin woo, sure, a yaligo, do yaba, a catching net and yet the same. Do yes, and neither go to Bolopian, Bioke, sure, Kamangaru, ha, Payaya, Lagani, Biroma, Duka, Chandago, can you rap, Pitet, Dretamlo, Doka, Singego, Makan, you ya, Bula, Dilla, Wayon, Donka, Pip Biroma, the Kego, Sapia, Paya, a chini, Jarema, do the Dinin Swane, Pieta, Nangere, sure, yaligo. တွေ့ရပါတယ်ဒုတိယအကြောင်းအရာလေးကတော့ရှင်မာကုခရစ်ဝင်ခန်းကြီး၄အငယ်36ကနေ50မှာဖော်ပြထားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒါကတော့သခင်ယေရှုနဲ့သူ့ရဲ့တပည့်တော်တွေအိုက်တစ်ပတ်ကန်းကိုကူးတဲ့အချိန်မှာလမ်းမှာလေပြင်းမုန်တိုင်းနဲ့ရင်ဆိုင်ရတဲ့အခြေအနေလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အိမ်မှာပြန်ပြီးတော့မှကြည့်တဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုတော့ဒီလေပေါ်မှာကိုတော့ ပါတယ်အဲ့ဒီအချိန်မှာပြင်းစွာသောမိုးတက်မုန်တိုင်းဖြစ်တယ်အဲ့ဒီအချိန်မှာလှိုင်းတဖို့ခတ်တဲ့အတွက်ကြောင့်မလို့လှေသည်ရေနဲ့ပြည့်လေတယ်လှေထဲမှာရေဝင်ပြီးရေနဲ့ပြည့်ပြီးဆိုရင်ဒါကစိုးရင်စရာအနေအထားတည့်ဖြစ်တယ်ပုံဝဲချိန်မှာလည်းလေပြင်းတွေတိုက်ခတ်ပြီးတော့လှိုင်းတဖို့တွေထန်နေတဲ့အခါမှာခုနကရောပါရဲ့အသက်တာလိုပဲတိုက်အင်မတန်မှစိုးရင်ကြောင်ရွံ့စရာအနေအထားဖြစ်တယ်ဒါကြ
အရှင်ဖျားအကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်တည်ကိုလင့်လျူသောစိတ်ရှိတော်မူသလောဘဝရဲ့အတ္တတာနှိုင်းတပူတွေနဲ့ရင်ဆိုင်ရတဲ့အချိန်ပျက်စီးတော့မယ်တည်ကြည်တော့မယ်လို့ခံစားရတဲ့အချိန်မှာသခင်ဖျားရဲ့ဆုံးပြစ်ခြင်းကိုခံရပြီလားဆိုတဲ့စိတ်ကကျမတို့တွေမှာမဟုတ်ဘဲနဲ့ဒီတပည့်တော်တွေမှာလည်းခံစားခဲ့ကြရတယ်ဆိုတဲ့အရာလေးကိုတွေ့ရပါတယ်လင့်လျူသောစိတ်ရှိတော်မူသလောတို့တော
ကိုယ်တော်ဒီထရွေ့တိတ်ဆိတ်ညင်ဝှစွာနေဟုလေနှစ်ပင်လေကိုဆုံးမတော်မူသဖြင့်လေဒီညင်ရွေ့အလွန်တရာလေ၏မုန်တိုင်းပြင်းထန်နေတဲ့မုန်တိုင်းကညင်သက်သွားတယ်ဒါကြောင့်သူတို့ဟာအံ့ဩတယ်လေနှစ်ပင်လေဟာဒီလူရဲ့စကားကိုနားထောင်ပါသလားဆိုတဲ့ဒီအရာကိုသူတို့ရဲ့အတ္တတာမှာတွေ့ကြုံပြီးတော့မှခံစားခဲ့ရခုနကယောဘရဲ့အတ္တတာ ဘဝတတရဲ့အင်မတန်မှပြင်းထန်တဲ့မုန်တိုင်းတွေဝေယုံတုံးကားဖြစ်မှုတွေကိုတည်ငြိမ်စွာနဲ့ဖြတ်တန်းနိုင်ဖို့ခွန်အားကိုဖရားကပေးတယ်လို့ပဲဒုတိယဖြစ်ရက်ကလေးအဖြစ်ကျမတို့ဘာကိုနားလည်ရတယ်လဲဆိုတဲ့အခါမှာအဲ့ဒီမုန်တိုင်းတွေကိုငြိမ်စေနိုင်တဲ့အစွမ်းလေးဖရားမှာရှိတယ်ဆိုတဲ့ဟာကိုကျမတို့ကိုသိရှိစေပါတယ်ဒါကြောင့်မလို့နှုတ်ကပတ်တော်ကဖရားသခင်သည်ကျမတို့လူသားတွေရဲ့ဘ
ဒီမုံတိုင်းတွေကိုငြိမ်းသွားနိုင်စေတဲ့တကူးရှိတယ်ဆိုတဲ့အရာလေးကိုယုံကြည်နိုင်ဖို့ရန်အတွက်နှုတ်ကပတ်တော်ကဖော်ပြတယ်ဆိုတဲ့အရာလေးကိုညင်ရပါတယ်။ဒါကြောင့်ဒီနှုတ်ကပတ်တော်ရဲ့ဖော်ပြချက်အဖြစ်ကျွန်တော်တို့ဖရာပေါ်မှာတိုးပြီးတော့မှယုံကြည်ခြင်းကိုရရှိစေပါတယ်။ရှမာကုခရစ်ဝင်ခန်းကြီး 28အငယ်29မှာအေမှုကိုလူမတက်နိုင်တော်လဲဖရာသခင်မတက်နိုင်သည်မဟုတ်ဖရာသခင်သည်ခတ်သိမ်းသောအမှုကို တန်နိုင်တော်မူသည်ဟုမိန့်တော်မူ၏တဲ့ဘုရားသည်အရာကိုတန်နိုင်တယ်ခုနကပြောသလိုပဲမုံတိုင်းကိုငြိမ်သက်စွာရင်ဆိုင်နိုင်တဲ့ခွန်အားပေးနိုင်သလိုမုံတိုင်းကိုငြိမ်သက်သွားစေနိုင်တဲ့အစွမ်းတကူလည်းရှိတယ်ဆိုတဲ့အရာဒီပုံမှာကျွန်တော်တို့ယုံကြည်အားထားနိုင်တယ်အဲ့လိုယုံကြည်နိုင်ဖို့ရန်အတွက်ကျွန်တော်တို့ကိုဖော်ပြနေတယ်ဆိုတဲ့အချက်ကလေးကိုမြင်ရပါတယ်။
Dutia, no go back to up here tomorrow bago, the other lay. Piat can the tomorrow go, coari, a swan to go in it, but ye be a sure young ego, the other. Shamate crewe, can you to say, and ye dimma? The king is shoe hard at a bureau, son of bago. Ni knew though, netto go, ni tow nayare, a quinne, and na nyase nine, a quingo, be. No go back to up here tomorrow bago nale, the she ya the lay loop, your red kama. Tomorrow, ma. ညညူးတဲ့မကောင်းတဲ့အရာတွေကိုနှင်ထုတ်နိုင်တဲ့တကိုးအနာကိုငြိမ့်စေနိုင်တဲ့တကိုးကိုကိုယ်တိုင်မှာခံစားနေရသောယောဂဝေဒနာနာကျင်မှုများစိတ်ပိုင်းရုပ်ပိုင်းဆိုင်ရာနာကျင်မှုများကိုငြိမ့်စေနိုင်တယ်လို့သူတို့ပါရဲ့ခန္ဓာမှာစိတ်မှာခံစားနာကျင်မှုတွေကိုငြိမ့်ပေးနိုင်တဲ့တကိုးသခင်ဘုရားကကျမတို့ကိုပေးတယ်ဆိုတဲ့အရာလေးတနည်းအားဖြင့်ကျမတို့မှာဒီလိုအစွမ်းအစရှိတယ် ကိုမာဒီလိုတကူအစွမ်းရှိတယ်ဆိုတဲ့ယုံကြည်မှုကိုနှုတ်ကပတ်တော်ကယုံကြည်မှုကိုရလာဖို့ရန်အတွက်နှုတ်ကပတ်တော်ကဖော်ပြနေတယ်ဆိုတဲ့အချက်ကလေးကိုတွေ့ရပါတယ်တတိယတစ်ချက်နှုတ်ကပတ်တော်အားဖြင့်ကျမတို့ဒီဘာကိုသိရှိပြီးတော့မှယုံကြည်ခြင်းကိုတိုးပွားစေနိုင်တယ်လို့ပြောတဲ့အခါမှာဖျားသခင်ဟာကျမတို့ရဲ့စာငတ်မှုတွေကိုပြေပျောက်စေပြီးတော့မှနှစ်သိမ့်မှုကိုပေးမယ်ဆိုတဲ့ဂတိတော်က
ငါ့မတော်သူအပေါင်းတို့ကိုငါကြွေးမွေးမည်ညှိုးငယ်တော်သူအပေါင်းတို့ကိုငါတတ်တာစေညီဟုမိတော်မူ၏ကျမတို့ရဲ့ဘဝအတ္တတာမှာကိုယ်တိုင်းစာငတ်ခြင်းငါ့မို့ခြင်းကိုယင်ဆိုင်ရတာရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိခဲ့ဘူးပေါ့ကျမတို့ရဲ့ငါ့မို့တောင်းတမှုလို့ပြောတဲ့အခါမှာအစားစာတိုင်းဒင်တာမကဘူးပေါ့နော်ကျမတို့ရဲ့လူခြင်းနဲ့အရာတွေအားလုံးပေါ့အဲ့တော့ ဒီအရာတွေအတွက်ကျမတို့စိုးရင်ဆရာမလို့ဘူးဖျားသခင်တည်ကျွေးမွေးမယ်ကျမတို့မစားရမတောက်ရတော့သူများအတွက်အစားအတော့ခက်ခဲနေတဲ့သူတွေအတွက်စိုးရင်မှုတွေပူပန်မှုတွေရှိမယ်နှုတ်ကပတ်တော်ကဒီလူတွေကိုငါကျွေးမွေးမယ်ဝမ်းနဲ့ညှိုးငယ်နေတဲ့သူတွေရှိတယ်ကိုယ်တိုင်ညှိုးငယ်ရတဲ့အချိန်ကိုယ်တိုင်မျက်ရည်ကြားရတဲ့အချိန်ရှိသလိုသူတစ်ပါးရဲ့ဝေဒနာတွေကိုမျှဝေခံစားပြီးတော့မှသူတစ်ပါးရဲ့
ဖြစ်စေသူတပားရဲ့နာကျင်ခံစားမှုတွေကိုမြင်တွေ့ရသည်ဖြစ်စေထိုဖျားသည်နာကျင်ခံစားနေရတဲ့သူတွေညှိုးငယ်နေတဲ့သူတွေကိုတတ်တာစေမဲ့ဖျားနှစ်သိမ့်ပေးမဲ့ဖျားဖြစ်တယ်ဆိုတာကိုနှုတ်ကပတ်တော်ကပေါ်ပြရဲခါမှာဒီအရာပေါ်မှာကျမတို့ယုံကြည်ဖို့ရန်အတွက်အကြောင်းရှိတယ်ဆိုတဲ့အရာလေးကိုနားလည်ရပါတယ်စရုပ်တာတစ်ချက်ကတော့ ဒီဟေပြဲဩဝါဒစာအခန်းကြီး7အငယ်6မှာပြောထားတဲ့အရာထာဝရဘုရားကြီးမဆခြင်းကြောင့်လူသည်ငါ၌ပြုတ်နိုင်သမျှကိုငါမကြောက်ဟုယဲရင်သောစိတ်နှင့်ပြောဆိုရသောအခွင့်ရှိ၏ဒီနေ့နှုတ်ကပတ်တော်ကပေးတဲ့ဂတိတော်ကျမတို့ကိုယုံကြည်ခြင်းပေးနေတဲ့အရာကဘာလဲထာဝရဘုရားသည်ကျမတို့ကိုမဆနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့မှာကြောက်เสียရမှာရှိကျမတို့ကိုတတ်တည်ပေးတယ်ခွန်အားပေးတယ်ဆိုတဲ့အရာ
Yongji Ata Naimbu, Goza Naimbu, Jamaru Atataye, Ganda Dai Dwe. Jamaru Malu and Ire Kuari, Aswanta Tiri, Jamaru Malu and Ire Nitta Jinni, Jamaru Lu Echati, Diari Alongo, Piesong, say 9 days, Sure Yago, Nokopadoga, Popiani, Sure Yapoma, Jamaru di, Tishi Hare Kama, Payapoma, Yongji Jin. တို့ပွားနိုင်နေဆိုတဲ့အရာလေးကိုဆင်ခြင်ရပါတယ်ဒုတိယတစ်ပိုင်းအနေနဲ့ကတော့ခုနကအရှိမှာဖော်ပြခဲ့သလိုပဲကျမတို့ဒီယုံကြည်ဖို့ရန်အတွက်ခက်ခဲသလိုပဲယုံနဲ့အတိုင်းအသက်ရှင်နိုင်ဖို့ရန်အတွက်လည်းခက်ခဲတယ်ဒီနေ့နှုတ်ကပတ်တော်ကကျမတို့ဒီယုံနဲ့အတိုင်းအသက်ရှင်နိုင်ဖို့ရန်အတွက် ပန်ပိုးပေးနေတယ်ဆိုတဲ့အရာလေးပေါ်မှာဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်။ဟေဘရဲဩဝါဒစာအခန်းကြီး10အငယ်16ကနေ19ကိုအတူတကွဖတ်ရွတ်ခြင်းအပြင်ဖတ်ရှုခြင်းအပြင်ကျမတို့ဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်။
နောက်ကာလအခါသူတို့၌ငါပေးသောပတိညာတရားဟုမူကားငါထာဝရဖျားသည်ငါပညာတို့ကိုသူတို့နှလုံးထဲမှာပေးသွင်းမည်သူတို့စိတ်ဝိညာဉ်၏အပေါ်မှာရေးထားမည်ဟုအထက်ကမိန့်တော်မူပြီးမှတဖန်တုံသူတို့ပြမှခြင်းလွန်ကျူးခြင်းအမျိုးမျိုးကိုငါမအောင်မဲ့ဘဲနေမည်ဟုလာသည်အဲ့ဒါဒီစံချက်ကလေးအပြင်ကျွန်တော်တို့ဘာကိုတွေ့ရတလဲလို့ပြောတဲ့အခါမှာထာဝရဖျားဟာတဲ့ငါပညာတေကိုကျွန်တော်ရဲ့နှလုံးသားထဲမှာ ထွင်းထားပေးမယ်ပေးသွင်းပေးမယ်တနည်းအားဖြင့်ကျမတို့လိုက်ရှောက်ကျင့်ကြံရမယ်အရာတွေကိုကျမတို့ကိုသိရှိစေမယ်အကယ်၍ကျမတို့ဒီမလိုက်ရှောက်နိုင်ပဲကျမတို့ရဲ့အတ္တတာမှာပြက်ကွက်ခြင်းနေရှိမယ်ပြင်းမာခြင်းလွန်ကျူးခြင်းအမျိုးမျိုးကိုငါမအောင်မိပဲနေမယ်ကျမတို့ရဲ့အမှားတွေကိုတီးခံပေးမယ်ဖခင်ဖြစ်တယ်အဲ့တော့ကျမတို့ဘယ်လိုလိုက်ရှောက်အသက်ရှင်ရမလဲဆိုတာကိုပြညွန့်နေဖခင်ဖြစ်သ
ဘုရားသခင်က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 ဘုရ
teach လုပ်ပေးမယ်သွန်သင်မယ်လမ်းပြမယ်ကျမတို့ကိုကြည့်ရှုပြုစုမယ်တမန်တရားကနေလွဲမသွားရလေအောင်ကျမတို့ယုံတဲ့အတိုင်းအသက်ရှင်နိုင်အောင်လှုပ်ဆောင်ပေးမယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့ဗာလဲလို့ပြောတဲ့အခါမှာဟေပြဲအခန်းကြီး30အငယ်23မှာပြောတဲ့အချက်ကလေးဖြစ်ပါတယ်မျော်လင့်ခြင်းအကြောင်းကိုဝန်ခံ၍မတင်းရင်မရွေ့ရော့ဘဲတည်ကြည်ကြကုန်အံအကြောင်းမူကားဂတိထားတော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏အဲ့တော့ဒီအရာလေးအဖြစ်ကျမတို့ဘာကိုနားလည်ရသလဲလို့ပြောတဲ့အခါမှာကျမတို့ခရင်ချင်းနေနဲ့ရင်ဆိုင်ရလေစုံစမ်းချင်းနေနဲ့တွေ့ဆုံရလေမတိန်ရင်မရွေ့ရော့ပဲယုံကြည်ခြင်းမပြတ်ပဲတည်ကြည်ဖို့ရန်အတွက်ရှိတယ်အကျင့်နဲ့ခင်သောယုံကြည်ခြင်းသည်အသေးဖြစ်တယ်လို့ပြောတဲ့အခါမှာကျမတို့ရဲ့အသက်တာကြင့်ကြံပြုမှုခြင်းလှူဆောင်ခြင်းအမှုအရာတွေဟာဖျားသခင်နှစ်သက်သောအရာများဖြစ်ဖို့ရန်အတွက်လို့တို့ကျမတို့မှာရှိနေတဲ့ယုံကြည်ခြင်းတွေဟာအသက်တာရဲ့စုံစမ်းခြင်းတွေကြောင့်ပြည့်ရွံ့မသွားဖို့ရန်အတွက်လေလိုတယ်လို့ပြောတဲ့အခါမှာဒီနှုတ်ကပတ်တော်ကကျမတို့ကိုသွန်သင်နေတာမတိန်ရင်မရွေ့ရော့ပဲတည်ကြည်ကြကုန်ဒါလေးကိုလိုက်ရှောက်အသက်ရှင်ဖို့ရန်အတွက်ဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ရှင်ရကုတ်ခန်းကြီးလေးအငယ်ခုနှစ်ဖြစ်ပါတယ်ထို့ကြောင့်ဖျားသခင်ဤအလိုတော်သို့လိုက်ကြလောမာနက်ကိုစီးတားကြလောတို့ပြုလင်သူသည်သင်တို့ထံကပြေးသွားလိမ့်မည်ကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့ပိုက်ပြီးတော့မှယုံတဲ့အတိုင်းအသက်ရှင်မယ်ဖျားရဲ့အလိုတော်ကိုလိုက်မယ်ဆိုလို့ရှိရင်မာနက်ကိုစီးတားနိုင်မယ်မာနက်သည်ကျမတို့ကိုလွှမ်းမိုးနိုင်ခြင်းမရှိဘဲနဲ့သူသည်ပြေးသွားလိမ့်မယ်ဆိုတဲ့အရာလေးကိုတွေ့ရပါလေဒါကြောင့်မလို့ဒီဒုတိယတစ်ချက်ကလေးကတော့ဘာကိုဖော်ပြချင်တာလဲဖော်ပြချင်တာလဲဆိုတဲ့အခါမှာကျမတို့ရဲ့ဘဝအသက်တာမှာမိမိယုံကြည်တဲ့တရားအတိုင်းလိုက်လျှောက်အသက်ရှင်ပြီးဒီတရားစကားကနှလုံးထဲမှာဆွဲမြဲပြီးကျမတို့ရဲ့ကြင်ကြံပြုမှုတွေပြောဆိုမှုတွေပေါ်မှာဒီတရားစကားကလွှမ်းမိုးပြီးတော့မှဖခင်ရဲ့ဘုန်းကိုအထင်ရှားစေဖို့ဖြစ်တယ်ဆိုတဲ့အချက်ကလေးကိုအစဉ်ချင်းရပါတယ်။ဒါကြောင့်မလို့ချစ်တော်မိဘညီကိုမောင်နှမများကျမတို့နှုတ်ကပတ်တော်မြတ်ဒီကျမတို့ကိုယုံကြည်ခြင်းကိုရရှိစေတယ်လို့ပြောတဲ့အခါမှာကျမတို့ရဲ့ဘဝအသက်တာမှာဖခင်သခင်ဒီဖခင်သခင်တပါးတည်းသာဒီအာကိုခိုလုံရာဖြစ်တယ်ဆိုတဲ့ယုံကြည်ခြင်းကိုတိုးပွားစေဖို့ရန်အတွက်နှုတ်ကပတ်တော်ကဖော်ပြသလိုပဲကျမတို့ရဲ့ယုံကြည်ခြင်းဒီတည်နေတဲ့ယုံကြည်ခြင်းမဟုတ်ဘဲရှင်သန်သောယုံကြည်ခြင်းအသက်ရှင်လျက်ရှိသောယုံကြည်ခြင်းဖြစ်တယ်ဆိုတာကိုပြသနိုင်ဖို့ကျမတို့ရဲ့ဘဝအသက်တာအချင်းချင်းအပြုတ်မှုအပြောဆိုတွေကိုထိမ့်ချောင်းပဲ့ပြင်သွားမဲ့နှုတ်ကပတ်တော်လည်းဖြစ်တယ်ဆိုတဲ့အရာကိုဒီနေ့အတူတကွဆင်ခြင်ခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ကျမတို့တယောက်ချင်းစီတိုင်းနှုတ်ကပတ်တော်မြတ်ပုံမှာအခြေတည်လျက်နှုတ်ကပတ်တော်မြတ်အားဖြင့်ခွန်အားယူတည်ဆောက်ပြီးတော့မှယုံကြည်ခြင်းကိုရယူသလိုပဲကျမတို့ယုံတဲ့အတိုင်းကျမတို့အသက်ရှင်ခြင်းအပြင်ဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေနိုင်တော်သူများဖြစ်ဖို့ရန်အတွက်ပြင်ဆင်ကြပါစို့လို့ခွန်အားပေးလိုပါတယ်အားလုံးကိုဖခင်သခင်ကောင်းချီးပေးပါစေ။